6နာရီပါ6နာရီရတဲ့ရေနဲ့နေနဲ့တလောက်လဲပါတယ်အမြင့်ကိုလည်းရောက်ပါတယ်ဆက်ရောင်းပေးတဲ့ပုဂ္ဂိုလ်တွေဆိုလာရောင်းပေးတဲ့ပုဂ္ဂိုလ်တွေအားလုံးကိုကျေးဇူးတင်ပါတယ်ဆိုလာပြားနဲ့ဆက်နေအပေးတရားကြော်ကြော်လောက်ကြွားပါမယ်ရေတင်တဲ့အမြင့်ကတော့ပေ300အမြင့်လောက်ရှိပါမယ်အမြင့်ကတော့သမော့ကျေးဇူးတင်ပါတယ်အားလုံးကိုဒီထက်ပိုပြီးလဲကျင်ပါသေးတယ်ဆိုလာထပ်တိုက်ရမလား